ဒီနေ့ကျွန်တော်ဆွေးနွေးမဲ့တင်ပြတာတော့ကျွန်တော် data consolidating အကြောင်းပေါ့နော် data consolidating ဆိုတာဘာပြောတာလဲဆိုတော့ကျွန်တော်ဒီ exam မှာပါတဲ့ feature တစ်ခုပေါ့နော်ကျွန်တော်ဒီဘာလဲဆို data consolidation ဆိုတဲ့ဥစ္စာက allow you to gather your data အချက်လက်တွေကိုနေပြီးတော့ပြန်ပြီးတော့စုဖို့အခွင့်စုနိုင်တယ်ပေါ့နော်စုနိုင်တယ် from the separate worksheet ဆိုတော့မတူညီတဲ့တခြား worksheet တွေကနေပြီးတော့ဗောနော်အဲ့ဆို master worksheet တစ်ခုတည်းကိုပြန်ပြီးတော့ဆွဲစုတာအဲ့တော့ဘယ်လိုဟာမျိုးလဲဆိုတဲ့ဥစ္စာကိုကျွန်တော်ပြောမယ်ဆိုရင်အဲ့ဒီအသင်ခန်းစာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီမှာနမူနာအနေနဲ့ file 3 file လောက်တာတကယ် real world ပေါ့နော်ကျွန်တော်တို့တကယ်လုပ်ငန်းခွင်မှာကြာလို့ရှိရင်ဘာလို့ကြလဲဆိုတော့ကျွန်တော်အယောင်စင်းဆိုပါတော့အဲ့တော့ marketing မှာလုပ်တယ်ဆို marketing ဌာနတစ်ခုဖြစ်တယ်အယောင်စင်းဒါမှမဟုတ်တခြားဘယ်နေရာမှာဖြစ်ပေါ့နော်ကျွန်တော် file တွေကလူတစ်ယောက်တည်းကနေစင်းတွေအားလုံးကိုဆွဲနေတာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ကတက်ဆိုင်ရာပေါ့နော်ငွေစင်းဆိုလဲသူ finance နဲ့ပတ်သက်တဲ့နည်းနည်းအရာရှိပေါ့ accountant တို့နော်အဲ့လိုမျိုး controller ပုံစံမျိုးတွေက format ကိုချပေးတယ်အဲ့သက်ဆိုင်ရာပုံစံတွေက data သွင်းတယ်အဲ့လိုမျိုးပေါ့ဒီမှာဆိုအယောင်စင်း stationery sorry အချိုရည်ရောင်းတဲ့စရင်းလေးကိုကျွန်တော်တို့January February March လစဉ်လိုက်ပေါ့နော်ပြုစုထားတာရှိတယ်အဲ့ January လရဲ့စရင်းကိုဒီမှာကျွန်တော်တို့ဒီမှာဆွဲထားတယ်နမူနာအနေနဲ့ပေါ့နော်အချိုရည်၃မျိုး Max Plus ရယ် Coca-Cola ရယ် Riot ရယ်ဆိုပြီးတော့ကျွန်တော်၃မျိုးကိုအဲ့တော့ဒီအောင်တန်းဆိုတဲ့ပုံကဘယ်လောက်ဖိုးစီရောင်းရလဲဒီ၃မျိုးဒါ January လတရတဲ့ပေါ့နော် January လအောင်တန်းဆိုတဲ့ပုံက Max Plus ကဘယ်လောက်ဖိုးရောင်းရတယ် Coca-Cola ဘယ်လောက်ဖိုးရောင်းရတယ်ဒါကကျွန်တော်ဒါ pivot လို့ခေါ်တာပေါ့နော် pivot table နဲ့ pivot နဲ့ဆွဲထုတ်ထားတာဖြစ်နိုင်တယ်ကျွန်တော်စရင်းတွေကို daily record တွေကနေပြီးတော့ကျွန်တော်ဒီအောင်တန်းကနေ့စဉ်ဖြစ်နိုင်တယ်အဲ့ဒီထဲမှာကျွန်တော်တစ်လလုံးပေါင်းစရင်းဒါဒီလိုထွက်လာအောင်တန်းရယ်ဆိုတော့ဒါက January လထဲမှာလူ၄ယောက်ရဲ့စရင်း၄ယောက်ရောင်းရတယ်ပေါ့နော်ကျန်တဲ့လူတွေမရောင်းအောင်ပေါ့နော်โอเคကျွန်တော်ဒီနေရာမှာဟိုပါပေါ့ဒါကတော့ကျွန်တော် table ဖြစ်ပြောင်းလာတာပေါ့နော် name လို့ကျွန်တော်တို့ဒီ column heading ထည့်လိုက်တာ pivot ထဲမှာတော့ဒီ 2 dimension ဖြစ်တဲ့ဒီနေရာမှာဘာမှရှိမှာမဟုတ်โอเคဘယ်လိုပဲဖြစ်ဒါက January လစရင်းเนาะကျွန်တော်အဲ့ January လစရင်းကိုဒီစရင်းကိုဆွဲတဲ့ပုံကပေးလာတဲ့ file ဒါမှမဟုတ်ကိုယ်တိုင်လောက်တာဆိုလဲ file တစ် file အနေနဲ့ဒီတဲ့ January လ sale ပေါ့နော် sale for January စသဖြင့်ကျွန်တော် file တစ် file ပေးလာတယ်ဒါ February လစရင်းFebruary လစရင်းထဲမှာလဲတွင်း၎င်းဒါပေမဲ့အခုနာက၄ယောက်ပဲရှိဒီမှာ9ယောက်တစ်ယောက်တိုးလာတယ်လို့ပြောလို့မရဘူးတစ်ယောက်ကပြန်လျော့သွားတယ်နော်အခုနာထဲမှာပါတဲ့လူထဲမှာဆိုလို့ရှိရင်ဒီထဲမှာအခုနာဥစ္စာနဲ့ပြန်တွေ့လာမတူတဲ့ဥစ္စာပါတယ်လျော့သွားတဲ့လူရှိတယ်တိုးလာတာလည်းရှိတယ်ဒါပေမဲ့အဲ့ဒီမှာအယောင်စရေးကဒါမှမဟုတ်လဲအယောင်ကိုယ်စလဲပေါ့နော်အယောင်ကိုယ်စလဲကအယောင်20လောက်ရှိရင်ရှိမယ်စရင်းထဲမှာပါလာတာကတကယ် February လထဲမှာရောင်းရတဲ့လူကဒီလောက်ပဲရှိတယ်နော်โอเคဒီစင်းထွက်လာတယ်နောက် March လဆိုလဲ2နှစ်၎င်းပဲဒီစင်း3ခု file 3 file နဲ့ရောက်လာဒါအပြင်မှာဆိုရင်ကျွန်တော်တို့ကဒီထက်မကများရလည်းဖြစ်နိုင်တယ်ဒါပေမဲ့တေချာတာကတော့ဒီ table တွေအကုန်လုံးကကျွန်တော်အယောင်စင်းကိုဒီအချိုရည်3မျိုးစာကိုကျွန်တော်တို့ပြန်ပြီးတော့ research လုပ်ဖို့အတွက်ကျွန်တော်ဒါလုပ်ထားတယ်အယောင်စင်းက3မျိုးပဲဆို format ကတော့အမြဲတမ်းဘယ်ဌာနဖြစ်ဖြစ် format ကအရေးကြီးတာเนาะစင်းကောက်တာပဲဖြစ်စင်းသွင်းတာပဲဖြစ် format ကိုခိုင်မာဆွဲကြပါတယ်အဲ့လိုဆိုတော့ဒီစင်းအမျိုးအစားတွေအားလုံးက format တူနေမှာပဲပါမဲ့လူအချက်လက်တွေအများအားပြောင်းနေမယ်ဒီတွေကပါတဲ့ကိန်းကနန်းတွေပြောင်းမယ်အဓိကဒါတွေပြောင်းမယ်ဒီနေရာတွေပြောင်းမယ်အယောင်စင်းပြောင်းမယ်လူဒါပေမဲ့ format ကတော့ဒီ field ၄ခုပါမယ်ဆိုအများအား၄ခုပဲပါလိမ့်မယ်အဲ့ဆိုတော့တေချာတာအဲ့ format တွေတူနေတယ်ဆိုရင်ကျွန်တော်တို့ကတကယ်ပြင်မာတဲ့ကျွန်တော်ဒီဥစ္စာကိုဟိုအနှစ်ချုပ်အနေနဲ့ဒီပဲတစ်ခုပြန်လုပ်ချင်တယ်ဒီ၃ခုဆိုရင်12လလည်းဖြစ်နိုင်တာပေါ့နော်ဒါမှမဟုတ် sector ကင်တာလိုက်လည်းဖြစ်နိုင်ကျွန်တော်ကအခု January February နဲ့ပြောလို့ January February လလိုက်ဒီနှစ်လိုက်တွေပဲစုလို့ရတာမဟုတ်ပါဘူးကင်တာလိုက်လည်းဖြစ်နိုင်တယ်ပေါ့နော်အဓိကတော့ format ပါအဲ့ format တွေတူတယ်ဆိုလို့ရှိရင်ကျွန်တော်ဒါကို consolidate လုပ်လို့ရအဲ့ဒါ consolidate လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ Excel file တစ် file ကျွန်တော် SUMMAR summary ဆိုပြီးတော့ကျွန်တော် file တစ် file ထုတ်လိုက်ဒီ၃ခုကိုကျွန်တော်က table တစ်ခုတည်းနဲ့ပြန်ပြခြင်းတယ်အဲ့ဆိုဘယ်လိုပြမလဲဆိုကျွန်တော်ဒီတည်းကစရင်းကို print ထုတ်အပြင်မှာဆိုလုပ်တော့လဲအဲ့ထဲတော့ဒီနာမည်အောင်တန်းဆိုတဲ့နာမည်နောက်တည်းအောက်မှာအောင်တန်းဆိုနှစ်ခါပြန်ပါလာတော့ဘာလို့ဖြစ်လာတကယ်အောင်တန်းချင်းတူလို့ရှိရင်ဒီမှာအောင်တန်းက250 200ကျွန်တော်ဒီမှာနမူနာလေးနဲ့ဒါနားလည်လွယ်အောင်ပြောပြနော်အဲ့တော့အောင်တန်းမှာ200ရှိကျွန်တော်ဒါတစ်ခုလုပ်ပြတော့အောင်တန်းနော်အဲ့ဆို250နောက်ပြီးတော့221ဒါအောင်တန်းရဲ့ဒါ January စရင်းပေါ့နော်January စရင်ဒါနမူနာနဲ့ကျွန်တော်ဒါလို့ခဏမှတ်ထားလိုက်တယ် sorry ခုနကျွန်တော် February ကိုဖွင့်လိုက်တယ်ထင်တယ်အဲ့ဒါ January စရင်ဒါဒီမှာအောင်တန်းဒီတစ်ခါကျတော့အောင်တန်းကအခုနကကျွန်တော်ဖွင့်လိုက်တာ February နော်
ဒါဆိုနောက်တစ်ခါအောင်တန်းနောက်တစ်နေရာမှာပါလာတော့ဒါ January လမှာပါလာတဲ့ခါကျတော့120ဖြစ်သွားတယ်နော်120 200ဒါကတော့ January စရင် GN Okay နောက်တစ်ခုဒီမှာ March လရောက်လာမယ်အောင်တန်းပါခြင်းပါမယ်မပါခြင်းမပါဘူးဒီမှာပါတယ်နော်အဲဆိုဒီမှာ March လရဲ့အောင်တန်းစင်းကတော့အောင်တန်းတယောက်တည်းကိုပဲပြောနေတယ်190.200.152ပေါ့နော်ဒါတွေကျွန်တော်ကဘာလို့အသေးစိတ်ပြောလဲဆိုတော့လုံးဝမလုပ်ဘူးတဲ့လူတွေရှိနိုင်တယ်လေနော်အဲ့ဒါကြောင့်မလို့ကျွန်တော်လုံးဝနားမလည်ပါဆိုဒါအောင်တန်းတယောက်တည်းကိုပြောမယ်ဆိုရင်တကယ်တမ်းစင်းချုပ်လိုက်ရင်အောင်တန်းဆိုတဲ့နာမည်တစ်ခုတည်းနဲ့ကျွန်တော် max plus ကဒီ3ခုကိုပေါင်းရမှာ calculator နဲ့ပေါင်းမယ်ကျွန်တော်တို့ဒီမှာဒါကိုကျွန်တော်ပြန်ပိတ်လိုက်မယ်နော်အဲ့တော့စင်းချုပ်ကိုဒီမှာဆွဲတဲ့အချိန်ကြာလို့ရှင်ကျွန်တော်ဒီနေရာမှာပါလာမလဲဆိုတော့ကျွန်တော်ရေးထည့်မယ် name max plus နောက်ပြီးတော့လည်း COCA Coca-Cola အခုန ROYAL Royal D ဆိုတော့3ခုပါမယ်အောင်တန် max plus ကဘယ်လောက်လဲဆိုရင်အောင်တန်တယောက်တည်းကိုကျွန်တော်တို့စရင်ချုပ်ထားတဲ့အတိုင်းဆိုရင်250 120 490 490 540ဆိုကျွန်တော်ဒီမှာရေးရဒါကျွန်တော်တေချာအောင်ဆို calculator နဲ့တွက်ရမယ်ဒါCoca-Cola တန်ဖို့ဒါအောင်တန်းတယောက်ပဲဖြေထွက်လာအောင်ပါဒီမှာဆိုရင်ကျွန်တော်600နော်sorry 600ပါဆို200ရေး600 Royal D ဆိုတော့980နဲ့3နော်983ဒါအောင်တန်းတယောက်ပဲထွက်လာမှာအဲဆိုနောက်တစ်ယောက်နောက်ဒီပဲနောက်တစ်ခုမှပြန်ကြာအဲ့လိုမျိုးတွေထည့်သွားလို့ရှိရင်ဒါလူ5ယောက်မှာတော့ပြဿနာမရှိဘူးတကယ်ကျွန်တော်တို့ဆိုင်ကုမ္ပဏီကြီးတွေနော်ဟိုဟာကြီးတွေဘယ်လိုပြောမလဲအကြီးကြီးတွေမှာဆိုလို့ရှိရင်ဒါမြို့နယ်လိုက်မြို့နယ်200ပတ်ဝန်းကျင်လောက်ကိုလုပ်တယ်ဆိုရင်ကျွန်တော်ဒါကတော်တော်အလုပ်ရှုပ်ပြီကျွန်တော်ဒီစီးရင်ချုပ်တယ်လို့ခေါ်တော့လာချုပ်စီးရင်တွေဆွဲတော့အဲ့မှာကျွန်တော်တို့ကရွာလဲပါပဲအဲ့တော့ဒီမှာ format ခိုင်ခိုင်လုံလုံရှိထားတယ်ဆိုလို့ရှိရင်ပေါ့နော်ဒါပေမဲ့ format မခိုင်လုံရင်လည်းလုပ်တဲ့နည်းတွေကတော့ရှိတာပေါ့နော်အခုကျွန်တော်ပြောချင်တဲ့က consolidate အကြောင်းကိုပဲကျွန်တော် focus လုပ်ပြီးပြောတာအဲ့လို consolidate လုပ်မယ်ဆိုလို့ရှိရင်ဒီ format တွေခိုင်ခိုင်မာမာရှိတာပဲလို့ရှိမယ်လို့လည်းယူဆပါနော်ပုံမှန်ကုမ္ပဏီတွေအားလုံးကဒီ data ကိုတွင်းတဲ့နေရာမှာစနစ်တကျဖြစ်ဖို့အတွက်က format ကိုအရင်ဦးစားပေးရတယ်မြန်မြန်ဆန်ဆန်ဖြစ်ဖို့တော့နော်ဆိုတော့ပို့ပြီးတော့ smart ဖြစ်ဖို့လိုတယ်ဒီလေတွေကမဟုတ်လို့ချင်းကျွန်တော်ပြုစပ်ပြင်းအောင်ထည့်ထားတဲ့ဥစ္စာတွေပြန်လုပ်တဲ့ချိန်ကျတော့ကျွန်တော်စီးရင်ချုပ်ပြီးဆိုမူးပြီနော်ခေါင်းမူးပြီ okay ကျွန်တော်ဒါကိုကျွန်တော်ဒီစနစ်တကျကျွန်တော်လုပ်မယ်ဒါကကျွန်တော်အနည်းချုပ်မဲ့ sheet ပေါ့နော် SUMMERY summary အဲ့ဒါကိုကျွန်တော်ခုနကလို calculator လည်းသုံးစရာမလို file တစ်ခုချင်းစီ relationship relationship တော့ဖြစ်တယ်ကျွန်တော် link ချိတ်ပြီးတော့ဖြစ်မနေ့ကအရင်တော့တင်တာ cross sheet reference နဲ့ဆွဲထုတ်လို့ရတယ်အဲ့လိုမျိုးအခုမထုတ်ပါဘူးကျွန်တော်ဒီမှာဒီဥစ္စာ summary ဆိုတဲ့ file နာမည်ထဲမှာကျွန်တော်ဒီမှာအနည်းချုပ်လာထည့်မှာလဲဆိုတော့ဒီမှာရှိတာလဲဆိုတော့ကျွန်တော်တို့ဒီမှာ January ရဲ့စာရင်းကိုရင်ယူမယ်အဲ့တော့ဘယ်လိုယူမလဲ January file ကိုဖွင့်လိုက်တယ်ဒါပေမဲ့ click နေလိုက်အခုဘယ်နှ file ဖွင့်လဲဆိုတော့2 file ဖွင့်တယ်ဘာမှကြည့်မလို့ဆိုဒီ Excel ဟိုဒီပုံလေးပေါ့ mouse တင်လိုက်နှစ်ခုရှိတယ် summary နဲ့ January ဒီ January တဲ့ကဒီ January sheet ကိုကျွန်တော်ခုန summary ဘက်ကိုရွှေ့မယ်ဆိုရင်ဒါဒီ control C ပဲကူးစရာမလိုနှစ်ခုလုံးကိုဖွင့်ထားပါဘောနော်ဒီမှာဒီက summary ဆိုတဲ့ file ကိုလည်းဖွင့်ထားတယ်နှစ်ခုလုံးဖွင့်ရတန်းလိုက်မယ်နော်ဒါကွန်ပျူတာရဲ့ cache ပေါ်မှာရှိနေပြီအဲ့တော့ဒီမှာ January ဘက်ကိုသွား January ကိုယူချင်တဲ့ sheet ပေါ်ကိုဒီ number ပေါ်ကိုရှိနာပဲ right click ထား move or copy အဲ့ဒါကိုရွေးလိုက်တယ်အဲ့မှာမှတ်ထားရမှာက create copy ဆိုတာအမှန်ချစ်ထည့်ပေးမဟုတ်ရင်ဒီကကောင်က move လုပ်သွားတဲ့ဒီမှာ sheet ကကြံခဲ့မှာမဟုတ်ဘူးเนาะ create copy ကိုရွေးပြီးတာနဲ့အခုဒီမှာအခုလက်ရှိ January 5 sheet ကိုဒီမှာ two books ဆိုတဲ့နေရာမှာအခုလိုချင်တာဒီစာအုပ်ဒီ workbook ထဲမှာလိုချင်တာမဟုတ်ကျွန်တော် summary တွေဒီမှာ drop down list နဲ့ဖွင့်ထားတဲ့ဟာတွေတွေ့ရမယ် new workbook အသစ်ခေါ်မလားအခု summary နဲ့ January နှစ်ခုရှိတယ်ကျွန်တော် summary ကိုပို့ချင်တာအနည်းချုပ်ကိုပို့ချင် summary ကိုရွေးလိုက်တယ် summary ထဲမှာ summary ဆိုတဲ့ sheet တစ်ခုရှိပြီသားနော်ကျွန်တော်လိုချင်တာကအဲ့ဒါ move to end ဒီနေရာမှာကျွန်တော်ထားမယ်နောက်ဆုံးမှာကျွန်တော်အခု January sheet add ကိုပို့မယ်နော် create copy ဆိုတာရွေးရမယ်ကိုပို့ချင်တဲ့ workbook ကိုကျွန်တော်ရွေးပေးရမယ်အဲ့နှစ်ချက်ကိုရေးကြည့်တယ်နောက်ဆုံးဒီမှာ move to end ဆိုရင်အဲ့ဒီ sheet က summary ရဲ့နောက်ဘက်မှာကျွန်တော်ညာဘက်အချက်မှာလာပေါ်မယ်မ okay နှိပ်လိုက်တာနဲ့ကျွန်တော်ဒီမှာ summary ရဲ့ January ဘက်မှာကျွန်တော်ဒီရောက်လာပြီအဲ့ဆိုဟိုဘက်ကိုပြန်သွားမယ်ဆိုလို့ရှိရင်ကျွန်တော် shortcut နဲ့သွားရင်ဒီ order tab လေးနဲ့သွားတာပေါ့ဗျာ order ကိုဖိထားပြီးတော့ဒီလို tab နှိပ်ရင်အခုဖွင့်ထားတဲ့ဟာတွေတစ်ခုနဲ့တစ်ခုကိုကျွန်တော်ဒါ search လုပ်သွားလို့ရတယ်ဒါသုံးမှုတဲ့လူဆိုသိပါတယ် okay အခုဒါ January ဘက်ကိုပြန်ရအောင်မလုပ်ချင်ဘူးဆိုရင် mouse နဲ့ဒီလိုပဲသုံးနေကြတဲ့အတိုင်းသုံးမယ်ဆိုရင်ဒါ January ဘက်ကိုသွားကျွန်တော်ပိတ်လိုက်လို့ရတယ်ပြလိုက်ရင် summary မှာဘာမှမရှိသေးဘူးဟိုဘက် January sheet ကိုရပြီပေါ့နော် okay အဲ့လိုမျိုးပဲကျွန်တော်နောက်တစ်ခု February
file ကိုကျွန်တော်တို့ဖွင့်မယ် favorite စာရင်းကိုကျွန်တော်တို့ယူမယ်အခုပွင့်နေတာက favorite စာရင်းအဲ့တော့ကျွန်တော်တို့ကဒီဥစ္စာ right click ထောက်ခုနလိုပဲ move for copy ဒီမှာ create copy ဒီနေရာဘယ်ကိုပို့မှလဲဆို summary ကိုပို့မယ်ဘယ်နေရာပို့မလဲနောက်ဆုံးကိုပို့မယ်ပထမရှိပြီဒါခုနကတော့ summary တစ်ခုပဲရှိအခု January ရောက်ထားပြီနောက်ကအခု move to end January ရဲ့နောက်ကိုအခုဒီ worksheet February ရှိကိုကျွန်တော်တို့ပို့မယ်ဒါ okay ပြီးလိုက်တာ ਨੇ ဒီမှာ January ပြီးတော့ February เนาะရောက်လို့ရောက်မှတော့မသိတော့အမြန်တယ်เนาะ January February နှစ်ခုရောက်ပြီတေချာတော့ January မှာ4ယောက်ပဲစင်းတင်တာ February မှာ5ယောက်စင်းတာ January မှာလှဝင်းပါမင်းတန်းမပါတော့เนาะမင်းတန်းမပါပြီ February မှာမင်းတန်းပါလာတယ် January တော့မင်းတန်းမရှိဘူးဇော်မိုးပဲရှိတယ်ဒီမှာဇော်မိုးဆိုတာမပါတော့ပဲတီဟာဇော်နဲ့အောင်ခင်ဖြစ်သွားတယ်เนาะတီဟာဇော်တော့ပါတယ်အောင်ခင်တယောက်တိုးလာတယ်အဲဒီမှာစုစုပေါင်းမပါတဲ့လူလည်းရှိမယ်ပါတဲ့လူလည်းရှိမယ်ဒီစင်ဒါက February စင်ဒါက January စင်နှစ်ခုရပြီကျွန်တော်ဘက်ကိုပြန်သွားမယ် order ကိုဖိထားပြီး tab နဲ့ဒီဘက်ကိုပြန်သွားဒီ file ကို February file ကိုပြန်ပိတ်လိုက်မယ်ဒီတစ်ခါနောက်တစ်ခုလိုချင်တဲ့ဥစ္စာကကျွန်တော်တို့က March လစင်ကိုလိုချင်တာအဲကြောင့် March file ကိုကျွန်တော်တို့ဖွင့်ချလိုက်မယ်အဲဆိုတော့ကျွန်တော်ဒီမှာအခုမြင်ရတာ match လာရဲ့ file နဲ့ match စရင်းကိုကျွန်တော်မြင် right click ထောက်ခုနလိုပဲ move or copy ကျွန်တော် create copy ကျွန်တော်ဒီမှာ summary ရှိတဲ့က move to end ဒါကိုရွေးလိုက်တဲ့ကျွန်တော်ဘက်ကိုရောက်သွားမယ်ကျွန်တော်ဒီမှာ match file ကိုကျွန်တော်တို့ပိတ်လိုက်တော့မယ်ဒါဆိုရင်ကျွန်တော် January February March စင်း3ခုရပြီဒီထဲကိုဒီ3ခုတွေကစင်းနေအကုန်လုံးကို consolidate လုပ်တယ်အားလုံးစုပြီးတော့ဒီမှာအနှစ်ချုပ်ပြန်ချမယ်အဲဆိုတော့ဒီနေရာမှာကာသာချတာလိုချင်တာက January February March အဲ့ဒါကိုဒီ sheet 3ခုတည်းကစင်းအားလုံးကိုစင်းချုပ်တာအခုနကပြောတဲ့ဒီစင်းတွေကိုအကုန်လုံးပေါင်းပြီးသွားမယ်ဆိုလို့ရှိရင်ဒီမှာရှိတဲ့ဥစ္စာနာမည်တူစင်းတွေကိုပေါင်းမယ်အဲ့တော့ရှာမနေတော့ဒီကနေတစ်ခါလေးလုပ်လို့ရတယ် okay ဒီနေရာမှာကာသာ A1 မှာကာသာချတာဘယ်လိုသွားမလဲဆိုတော့ data menu တွေက data 2တွေက consolidate ဆိုတော့ရွေးပြရမယ်နော် okay အဲ့ဒါဆိုတော့ကျွန်တော်ဒီမှာကျွန်တော်ရေးပြမယ်သွားမယ့်နေရာလေးပေါ့နော်data menu ဆိုတာဒီအပေါ်မှာเนาะ home ရှိတယ် insert ရှိတယ် page layout ရှိတယ်အခုက data ဆိုတဲ့ဒီ menu တွေကိုဝင်တယ် data 2ဆိုတဲ့ group လေးတွေရှိတယ်ဒီမှာ get transform connection sort and filter ဒီမှာdata 2ဆိုတဲ့ group လေးရှိတယ် data 2ဆိုတဲ့ group တွေကိုတွားမှာเนาะ data TOLS2 တဲ့အဲ့ဒီထဲမှာဘာရှိလဲဆိုတော့ကျွန်တော်ဒီမှာ data 2 group ထဲမှာ text to column flash fill remove duplicate data validation ဒါနောက်ပိုင်းကမှာ data validation ဘာလို့လဲပါအောင်ပေါ့နော်အဲ့ဒါစသဖြင့်ကျွန်တော် relationship ဘာညာရှိတယ်ကျွန်တော် consolidate ဆိုတဲ့ဥစ္စာကျွန်တော်ဒါရေးနော် CONSOLIDAT consolidate ဆိုတော့ရွေးပြီးရအခုထဲမှာရှိ January မှာတွားကြည့်ရတာမဟုတ်ပါဘူးဒီအခုလက်ရှိဒီမှာလက်ခံမဲ့ရှိထဲမှာကာသာချတာပြီးတော့ consolidate ကိုနှိပ်လိုက်တာဒီ box တွေပေါ်လာကျွန်တော်အဲ့ထဲမှာရှိတဲ့တန်ဖိုးတွေကိုပေါင်းပါလား count ဘာကျွန်တော်တို့တည်ထားတဲ့ basic function တွေပေါ့နော်အသုံးများတဲ့ statistical function တွေကျွန်တော် account average max min product တို့နော် count number standard deviation တို့ဘာလို့ညာလဲနော်စသဖြင့်အဲ့လိုမျိုးရှိတယ်ပုံမှန်ကတော့ပေါင်းမယ်အခုတော့ကျွန်တော်တို့ပေါင်းချင်တာအဲ့ဆို reference ကဘယ် reference ကိုပထမဆုံးပေါင်းမဲ့ table ကဒီမှာ January တဲ့ကိုသွား A1 ကနေ D5T တောင်းယူတယ်ပြီးရင် add ကိုနှိပ်လိုက်ရင်ဒါ reference 1နော်ပထမ table 1ပေါ့နော်နောက် table တစ်ခုကနောက် February လကိုသွားတယ်ရန် DD select လုပ်လိုက်လို့ရှိရင်ဒီမှာ February exclamation မှာ A1 to D6 ဒါကို add လုပ်လိုက်တယ် table နှစ်ခုရပြီ March လကိုလာတယ် A1 to ဒီမှာလဲ D6 ပဲနော်နောက်တော့ add ကိုယူတယ် January February March sheet 3ခုတည်းက A1 to D6 A1 to D5 A1 to D6 အဲ့တော့ပြီးတာနဲ့ကျွန်တော်တို့ကအဲ့ဆိုတော့ဒီမှာတစ်ခုရှိတာကဒီအပေါ်ကဒီ column name တွေကိုလည်းသုံးမယ်ဘာပုံတူတဲ့ဥစ္စာပဲပုံတူတဲ့ဥစ္စာတွေပေါ့နော်ပေါင်းမှာကတော့ sum လုံးမဲ့ဥစ္စာတစ်ခုပဲခြံပြီးတော့ကျန်တဲ့ဥစ္စာဒီ Max Coca-Cola Royalty ဆိုတာက sheet 3ခုလုံးမှာပါတယ်အဲ့ဆို top row အဲ့ top row တွေကကောင်းတဲ့အကုန်လုံးကိုကျွန်တော်တို့ဒီ label အနေနဲ့သုံးမယ် label ဆိုတော့ကျွန်တော်ထည့်ပေါင်းမဲ့ဆဲမှာမပါဘူးပေါ့ label ဆိုတာ label ပဲကျွန်တော်မြန်မာလိုပြောလဲအညွန့်ပေါ့နော်အညွန့်လို့ပြောနားရှော့ label ပါသူ column label တွေပေါ့နော်နောက်ဘယ်ဘက်အစွန်ဆိုတာ row label မှာပါရရှိတယ် row left column တွေကိုပါနေနဲ့ထားမယ် label အနေနဲ့သုံးမယ်အဲ့တော့တန်းစော်ဆိုတဲ့ဥစ္စာဟိုဘက်မှာပါဒီဘက်မှာအဲ့ဒါတွေအကုန်လုံးကတန်းစော်တူတဲ့ဥစ္စာတွေကို feedback တို့မျိုးပြန်ပြီးတော့ဆွဲစုသွားမယ်အဲ့လိုမျိုးသွားအဲ့တော့ဒီမှာ create link to data source data နဲ့ link လုပ်မလားဆို link မလုပ်ပါဘူးကျွန်တော်နော်အဲ့တော့ပြီးတာနဲ့အဲ့တော့ဒီဥစ္စာက January လတော့ပြီးခဲ့ပြီဒီစင်းကထပ်တိုးစရာရှော့စရာမရှိတော့ဘူးအဲ့ဒါကြောင့်မလို့ကျွန်တော် link လုပ်စရာမလိုဘူးဒီစင်းကအသေးပဲအခုဒီမှာကျွန်တော်ပြီးသွားပြီဆိုရင် top row left column အဲ့ဒါနှစ်ခုပေးလိုက်တယ်
top row အဲ့လိုမျိုးမဟုတ် top row မှာစကဏ္ဍတွေပါနေတယ်ဆိုရင်ကျွန်တော်အဲ့ဒါဆို left column ကလည်းကဏ္ဍတွေပါအဲ့လိုမျိုးလည်းရှိတယ်ပေါ့နော်ကျွန်တော်အသေးထားမဲ့ဥစ္စာကဒီမှာကြည့်လိုက်လို့ရှိရင်ဒီမှာအခုလောလောဆယ်နှိပ်လို့မရအောင်နော်အဲ့တော့အဲ့ table တစ်ခုရဲ့အပေါ်က column တွေက table တိုင်းမှာဒီ column ပဲဆိုရင်ကျွန်တော် top row ကိုယူပြီးဘယ်ဘက်အခြမ်းဥစ္စာတွေက table တိုင်းမှာနာမည်တူတဲ့ဥစ္စာတွေရှိရင်လည်းတူသလိုပေါင်းပြီးထည့်ပြောသွားမယ်မတူတဲ့ဟာရှိရင်လည်းအတစ်တစ်ခု row တစ်ခုခေါ်ပြီးလှုပ်သွားမယ်ဆိုတော့အဲ့ဒါ left column ကိုထားပြီးပေါင်းမဲ့ဒီမှာ sum sum လို့ရွေးထားရင်အဲ့ဒီဥစ္စာကိုတော့ဒီမှာအဲ့ column ရှိတဲ့နေရာတွေ row ရှိတဲ့နေရာတွေတော့မသုံးဘူးเนาะဒါ okay ပေးလိုက်တာ ਨੇ ဒီစင်းကိုကျွန်တော်ရပါတယ်เนาะဒီမှာဘာရလဲဆိုအောင်တန်းရဲ့စရင်ကျွန်တော်ခုနပြော940 600 983ဆိုရဲကျွန်တော်ဖြေခုနကဖြတ်လိုက်ပြီเนาะအဲ့ဒီ table မှန်စစ်စရာမလိုလုံးဝမှန်ပါတယ်အဲ့တော့မှကျွန်တော်ဒါကလူတစ်ယောက်ချင်းလူဘယ်နှယောက်ရှိလဲဆိုတာကျွန်တော်ကြည့်လိုက်လို့ရှိရင်6ကနေပြီးတော့2ကနေ9အထိဆိုရင်ကျွန်တော်8ယောက်ရှိတယ်เนาะဒီမှာမြင်ရတာတော့ဒီမှာ9ယောက်ဒီမှာ6ယောက်ဒီမှာ6ယောက်sorry 9ယောက်မဟုတ်ပါဘူးဒီမှာ4ယောက်ဒီမှာ9ယောက်9ယောက်ဒါတွေကအကုန်လုံး4ယောက်9ယောက်9ယောက်ဆိုတော့14လို့မဟုတ်ဘူးเนาะကျွန်တော်အဲ့ဒီဥစ္စာတွေပြန်ပြီးတော့အနှစ်ချုပ်လိုက်တဲ့အခါကျတော့ summarize လုပ်လိုက်တဲ့အခါကျတော့ကျွန်တော်လူက8ယောက်ပဲရှိတယ်เนาะတယောက်တည်းကနေတော့ဒါဆိုရင်အောင်တန်းဆိုပြင်းတဲ့ကြောင်းရတဲ့အတွက်သူ့ရဲ့စင်းတွေအကုန်လုံးပေါင်းလိုက်တော့ဒီမှာအများဆုံးဖြစ်နေတာ okay ဒါကကျွန်တော်တို့ကဘာလုပ်လိုက်တာလဲဆိုရင်ဒီလာစဉ်အလိုက်စင်းတွေကိုကျွန်တော် consolidate လုပ်လိုက်တာအဲ့လိုမျိုးပဲဂန်တာအလိုက်ကျွန်တော်စက်ရုံတရုံဖြစ်တယ်ဆိုပါတော့ကျွန်တော်ကုန်ကျစရိတ်တွေကိုပြန်ပြီးတော့ consolidate လုပ်မယ်ဆိုဂန်တာအလိုက်ဆိုစီမံဂန်တာဘာ30နောက်ပြီးတော့စီမံကဏ္ဍဖြစ်နိုင်တယ်လို့နောက်တခြား transportation အဲ့လိုမျိုးကဏ္ဍဘယ်ကဏ္ဍဒါတွေကိုအကုန်လုံးနေရာကဏ္ဍပေါင်းတော့အခုကတော့လာလိုက်ကျွန်တော်လုပ်ပြရမယ်ကျန်တဲ့နေရာတွေမှာလည်းအဲ့ဒါကို consolidate ရဲ့ feature အကြောင်းကျွန်တော်နားလည်ပြီဆိုရင်ကျွန်တော်ဘယ်နေရာကဏ္ဍမှာဖြစ်ဖြစ်ကျွန်တော်ပြန်သုံးလို့ရတယ်စရင်းနေရာလာမှာကတော့လူပေါင်းစုံ fee step တွေဆို fee step တွေရှာ file နဲ့ email နဲ့ပို့လာမယ်နောက်တစ်ယောက်ကလည်းနောက် email နဲ့ပို့လာမယ်အဲ့ file တွေကိုကျွန်တော်ကွန်ပျူတာထဲ download လိုက်တဲ့အချိန်ကျရင်ဒီလို file တွေအများကြီးထွက်လာအဲ့ဒါတွေကိုဒီအနှစ်ချုပ်မဲ့ file တွေကို mount သွင်းတယ်အခုန move or copy လုပ်သွင်းတယ်သွင်းပြီးတော့အဲ့ဒီဥစ္စာတွေကိုကျွန်တော်ဒီမှာ consolidate လုပ်ချလိုက်လို့ရှိရင်အဲ့ဒီစင်းတွေအနှစ်ချုပ်ကိုရပါတယ်ကျွန်တော် pivot နဲ့လာတဲ့တော့နည်းနည်းတူတယ်ဆိုမဲ့ pivot နဲ့လုပ်လို့မရတဲ့အပိုင်းတွေလည်းရှိတယ်ပေါ့နော်ကျွန်တော်ဒီ consolidate ဆိုတာ data စုတဲ့အပိုင်းပါပဲเนาะဒါလေး okay ပြန်လုပ်ကြည့်ပေးကြပါเนาะတိတ်မခက်ပါဘူးเนาะ okay thank you